အားလုံးပဲမင်္ဂလာပါဒီနေ့ဆီယာမလူလိလာမဲသင်ခန်းစာလေးရတော့အထမတန်မြမတတာအတွဲ၁အခန်းလေးစာမျက်နှာ52မှာပါဝင်တဲ့ဝကြယူနဲ့ဝကြယောဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်သားတို့သမီးတို့ကအရှိမဝကြအကြောင်းကိုလေ့လာခဲ့ကြပြီသားဖြစ်ပါတယ်ဒါဆိုရင်ဆီယာမကစာနည်းနည်းပြန်ပြီးမယ်နော်ဝကြရဲ့အဓိပ္ပာယ်ကိုတရားလောက်ပြောကြည့်ပါဦးဟုတ်ပါပြီဝကြဆိုတာကတော့ဆိုလိုတဲ့အဓိပ္ပာယ်ရအောင်စနစ်တကျစီစဉ်ထားတဲ့ပုတ်စုပေါင်းကိုဝကြလို့ခေါ်တယ်။ဟုတ်ပြီဒါဆိုရင်ဝကြကိုအမျိုးအစားပဲနှမျိုးခွဲနိုင်ပါတည်းဟုတ်တယ်ဝကြကိုဆရာမတို့အမျိုးအစားနှမျိုးခွဲနိုင်တယ်။အဲ့ဒါကဘာတွေလဲ။အဲ့အဓိပ္ပာယ်အရဝကြနဲ့ဖွဲ့စည်းတိစောက်ပုံအရဆိုပြီးတော့မှနှမျိုးခွဲနိုင်တယ်။ဒါဆိုရင်အနက်အဓိပ္ပာယ်အရာဟောဆရာမတို့ကနောက်ထပ်ဘယ်နှမျိုးထပ်ပြီးခွဲနိုင်တယ်လဲဟုတ်တယ်ဒါတို့သမီးတို့လေ့လာခဲ့တယ်၅မျိုးခွဲနိုင်ပါတယ်ဒါဆိုရင်ဖွဲ့စည်းတိစောက်ပုံအရာဆိုရင်ဟောဝကြကိုဘယ်နှမျိုးခွဲနိုင်တယ်လဲဟုတ်ပြီ၅မျိုးခွဲနိုင်တယ်ဒါဆိုရင်အဲ့ဒီလိုမျိုး၅မျိုးခွဲနိုင်တယ်ဖွဲ့စည်းတိစောက်ပုံအရာဝကြ၅မျိုးကိုဆရာမတို့ကခုဒီသင်ခန်းစာလေးမှာဆက်ပြီးလေ့လာကြမှာဖြစ်ပါတယ်ဖွဲ့စည်းတိစောက်ပုံအရာဝကြ2မျိုးကတော့ဝကြယိုးနဲ့ဝကြယောပဲဖြစ်တယ်ဝကြယိုးနဲ့ဝကြယောအကြောင်းကိုသားတို့သမီးတို့ကဒီသင်ခန်းစာမှာဆက်ပြီးလေ့လာကြည့်ကြပါဦးနော်ဟုတ်ပြီဝကြယိုးဆိုတာဘာလဲဆိုရင်ကတ္တာတစ်ခုနဲ့ကရိယာတစ်ခုသာပါဝင်တဲ့ဝကြကိုဝကြယိုးလို့ခေါ်တယ်ဒါဆိုရင်သားတို့သမီးတို့ကအရှိမကတ္တာအကြောင်းကိုလည်းလေ့လာခဲ့တယ်။ကရိယာအကြောင်းကိုလည်းလေ့လာခဲ့ပြီးသားဖြစ်တယ်။ကတ္တာဆိုတာဒီဆရာမတို့ပြုလုပ်တဲ့သူကိုခေါ်ဆိုခြင်းဖြစ်တယ်။ကရိယာဆိုတာကတော့ပြုခြင်းဖြစ်ခြင်းရှိခြင်းကိုပြပေးနိုင်တဲ့ပုံကိုကရိယာလို့ခေါ်တယ်။ဒါဆိုရင်ပြုလုပ်တဲ့ကတ္တာတစ်ခုနဲ့ကရိယာတစ်ခုပဲပါဝင်တဲ့ဝကြကိုဆရာမတို့ကဝကြယူလို့ခေါ်ဆိုနိုင်တယ်။ဒါကိုတာရကဝကြသေးတယ်နဲ့ဆက်ပြီးလေ့လာကြည့်ကြရအောင်မမပြန်လာသည်ဒါဆိုရင်ဒီဝကြကိုကြည့်တဲ့အခါပြန်လာတယ်မောင်မောင်နဲ့ပြန်လာတယ်ဆိုတဲ့ကရိယာတစ်ခုပဲပါတယ်ဒါကြောင့်ဒီဝကြဟာလည်းဆရာမတို့ဝကြယူပဲဖြစ်တယ်မမောင်เจ้าမှပြန်လာသည်ဒါဆိုရင်ဒီဝကြမှာလည်းပဲပြုတ်လုတဲ့ပြန်လာတဲ့မောင်မောင်နဲ့ပြန်လာတယ်ဆိုတဲ့ကရိယာတစ်ခုပဲပါတယ်။ဒါကြောင့်မို့လို့ဒီဝကြဟာလည်းဝကြယူပဲဖြစ်တယ်။မမောင်ကိုကျွန်တော်တွေ့သည်။ဒါဆိုရင်ဒီဝကြမှာလည်းပဲဆရာမတို့ကြည့်တဲ့အခါတွေ့တဲ့ကျွန်တော်နဲ့တွေ့တယ်ဆိုတဲ့ကရိယာကတ္တာတစ်ခုနဲ့ကရိယာတစ်ခုပဲပါဝင်တာဖြစ်တဲ့အတွက်ကြောင့်ဒါဟာလည်းဝကြယူပဲဖြစ်ပါတယ်။ထို့အတူပဲဆရာဝင်လာသည်။ဆရာကတပည့်များကိုပြောသည်ကျောင်းသားများမတည့်ရကြသည်ဒီဝကြတွေကိုကြည့်တဲ့အခါမှာလည်းပြုလုပ်တဲ့သူကတ္တာသည်တခုပဲပါဝင်ပြီးပြန်လာတယ်ဆိုတဲ့ဝင်လာတယ်ပြောသည်မတည့်ရသည်ဆိုတဲ့ကရိယာတွေဟာလည်းတခုစီပဲပါဝင်တာဖြစ်တဲ့အတွက်ဒီဝကြတွေဟာလည်းဝကြယူတွေပဲဖြစ်ပါတယ်နောက်တစ်ခုကတော့ဝကြယောဖြစ်တယ်ဝကြယောကတော့ဆရာမတို့ခုနကလေ့လာခဲ့တဲ့ဝကြယူနှစ်ခုဒါမှမဟုတ်ရင်နှစ်ခုထပ်ပို့တဲ့ဝကြယူတွေကိုဝကြတစ်ခုနဲ့ဖြစ်စေဖို့အတွက်ဝိဘတ်ပစ္စည်းတမ္ပန္တတစ်ခုခုနဲ့ဆက်ပြီးရေးလိုက်တဲ့အခါဖြစ်လာတဲ့ဝကြကိုဝကြယောလို့ခေါ်တယ်။ဒါဆိုရင်ဆရာမတို့ကဝကြယူတွေရှိတဲ့အခါဒီဝကြယူတွေကိုဝကြတစ်ခုနဲ့ဖြစ်လာစေဖို့အတွက်ရေးလို့ရတယ်။ဒါပေမဲ့ဒီလိုရေးတဲ့အခါမှာဝိဘတ်ပစ္စည်းတမ္ပန္တတစ်ခုခုနဲ့ဆက်ပြီးရေးရတယ်ဒီလိုဆက်ပြီးရေးလိုက်တဲ့အခါဖြစ်လာတဲ့ဝကြကိုမှဝကြယောလို့ခေါ်ဆိုခြင်းဖြစ်တယ်ဆိုတာသိရတယ်။ဒါဆိုရင်အခုပြောခဲ့တဲ့အထဲမှာဝိဘတ်ပစ္စည်းတမ္ပန္နနဲ့ဆက်ရမယ်လို့ဆိုထားတဲ့အတွက်ကြောင့်ဘယ်လိုဆက်ပြီးရေးနိုင်တယ်လဲဆိုတာလေးကိုတာရကလေးတွေကြည့်ကြရအောင်။ကဲပထမအဦးဆုံးကတော့ဝိဘတ်နဲ့ဆက်ခြင်းဖြစ်တယ်။ဝကြယောနှစ်ခုဒါမှမဟုတ်ရင်နှစ်ခုထပ်ပို့တဲ့ဝကြယောတွေကိုဝိဘတ်တွေဖြစ်တဲ့ကိုမကစတဲ့ဒီဝိဘတ်တွေနဲ့ဆက်ရေးလိုက်တဲ့အခါဝကြယောဖြစ်လာတယ်
ပထမဆုံး can we back ဖြစ်တဲ့ကိုနဲ့ဆက်ကြည့်ရအောင်မမောင်ပြန်လာသည်မမောင်ကိုကျွန်တော်မြင်သည်ဒီဝါကျနှစ်ခုဟာဆိုရင်ဆရာမတို့ကတ္တာတစ်ခုနဲ့ကရိယာတစ်ခုပဲပါဝင်နေဝါကျယူတွေဖြစ်တဲ့ဒီဝါကျနှစ်ခုကိုကိုနဲ့ဆက်လိုက်တဲ့အခါမမောင်ပြန်လာသည်ကိုကျွန်တော်မြင်သည်ဆိုတော့ကတ္တာနှစ်ခုနဲ့ကရိယာနှစ်ခုပါဝင်တဲ့ဝကြရောဖြစ်သွားတယ်ပထမတစ်ပိုင်းမှာမောင်မောင်ပြန်လာသည်ဒါဆိုရင်ပထမတစ်ပိုင်းမှာလည်းပဲဆရာမတို့ကတ္တာတစ်ခုနဲ့ကရိယာတစ်ခုပါတယ်ဒုတိယတစ်ပိုင်းမှာကျွန်တော်မြင်သည်ဒီအပိုင်းမှာလည်းပဲကတ္တာဖြစ်တဲ့ကျွန်တော်နဲ့မြင်တယ်ဆိုတော့ကရိယာတစ်ခုပါတယ်ဒီလိုကတ္တာတစ်ခုနဲ့ကရိယာတစ်ခုတည်းမဟုတ်တော့ဘဲနဲ့တတနဲ့ကရိယာမှာတစ်ခုထပ်ပို့ပြီးပါဝင်နေပြီဆိုရင်ဆရာမတို့ကဝကြရောလို့ခေါ်ဆိုနိုင်ပါတယ်။ကဲနောက်တစ်ခုမမောင်ဂုံတူးရမည်ဤထင်မြင်ချက်သည်သိကြသည်။မမောင်ဂုံတူးရမည်မှာသိကြသည်။ဒါဆိုရင်ဒီဝကြတွေကိုလေ့လာကြည့်တဲ့အခါပထမဝကြနှစ်ခုသည်ကတ္တာတစ်ခုနဲ့ကရိယာတစ်ခုသာပါဝင်တဲ့ဝကြယူတွေဖြစ်တဲ့ဒီဝကြယူတစ်ခုကိုဆရာမတို့ကမာဆိုတဲ့ကတ္တာဝိဘန်နဲ့ဆက်လိုက်တဲ့အခါကတ္တာပုတ်တစ်ခုနဲ့ကရိယာပုတ်တစ်ခုနဲ့မကတော့ပဲနဲ့ပထမတစ်ပိုင်းမှာဆိုရင်မောင်မောင်ဂုံတူးရမည်ဆိုတဲ့ကတ္တာနဲ့ကရိယာတစ်ခုပါဝင်တယ်လို့နောက်တစ်ပိုင်းမှာလည်းမောင်မောင်ဂုံတူးရမည်မှာသိကြသည်ဆိုတဲ့ကရိယာတစ်ခုထပ်ပြီးပါဝင်လာတာကိုတွေ့ရတယ်။ဒါကြောင့်ဒီဝကြသည်ဆရာမတို့ကတ္တာဝိဘန်နဲ့ဆက်ထားတဲ့ဝကြရောဖြစ်ပါတယ်။ကဲနောက်တစ်ခုကတော့ကဆိုတဲ့ကတ္တာဝိဘန်နဲ့ဆက်မှာဖြစ်တယ်။မမောင်ပထမရသည်ပထမကများသည်။ဒီဝကြနှစ်ခုသည်ဆရာမတို့ဝကြရိုးတာဖြစ်တယ်။ကတ္တာတစ်ခုနဲ့ကရိယာတစ်ခုသာပါဝင်တယ်။မမောင်ပထမရသည်ကများသည်။ဒါဆိုရင်တော့ဒီဝကြမှာဆရာမတို့ပထမတစ်ပိုင်းကိုကြည့်တဲ့အခါမောင်မောင်ပထမရသည်ဒါဆိုရင်ဒီတစ်ပိုင်းဒီကတ္တာတစ်ခုနဲ့ကရိယာတစ်ခုပါဝင်တယ်နောက်တစ်ပိုင်းမှာတော့ရသည်ဆိုရဲကရိယာတစ်ခုထပ်ပြီးပါဝင်လာတာကိုတွေ့ရတယ်ဒါကြောင့်မို့လို့ဒီဝကြသည်ဝကြရောဖြစ်တယ်လို့ဆရာမတို့ကခေါ်ဆိုနိုင်ပါတယ်ဒါဆိုရင်ဒီတာရကသုံးခုကြည့်လိုက်တဲ့အခါမှာဆရာမတို့ကဝိဘတ်ကိုဆက်ပြီးတော့ဝိဘတ်နဲ့ဆက်ပြီးတော့ဝကြရောဖြစ်လာတာကိုတွေ့ရတယ်။ဒီမှာပြထားတာကတော့ကိုမာကစတဲ့နဝိဘတ်၃မျိုးသာဖြစ်တယ်။ဒါတို့သမီးတို့ကတော့တခြားသောဝိဘတ်တွေနဲ့လည်းဆက်ပြီးတော့မှလေ့ကျင့်ကြည့်လို့ရပါတယ်။နောက်တစ်ခုကတော့ဆရာမတို့ပစ္စည်းနဲ့ဆက်မှာဖြစ်တယ်။ဝကြယူနှစ်ခုဒါမှမဟုတ်နှစ်ခုထပ်ပို့တဲ့ဝကြယူတွေကိုဟုသောစတဲ့ပစ္စည်းတွေနဲ့ဆက်လိုက်တဲ့အခါမှာဝကြယောတွေဖြစ်လာတယ်။ဒါကိုတာရကအနေနဲ့လေ့လာကြည့်ကြရအောင်။ပထမအဦးဆုံးဆရာမတို့ကဟုဆိုတဲ့ပစ္စည်းနဲ့ဆက်ကြည့်ရအောင်။မမောင်ပထမရသည်ဆရာကတပည့်များကိုပြောသည်။ဒီဝကြနှစ်ခုဟာဆိုရင်ကတ္တာတစ်ခုနဲ့ကရိယာတစ်ခုသာပါဝင်တဲ့ဝကြယူတွေဖြစ်တယ်။ဒါကိုဆရာမတို့ကဟုပစ္စည်းကိုသုံးပြီးစလိုက်တဲ့အခါမမောင်ပထမရသည်ဟုဆရာကတပည့်များကိုပြောသည်ဆိုတဲ့ဝကြယောကိုရတယ်။ဒီဝကြယောမှာဆိုရင်ပထမတစ်ပိုင်းမှာကတ္တာတစ်ခုနဲ့ကရိယာတစ်ခုပါတယ်။ဒုတိယတစ်ပိုင်းမှာလည်းပဲကတ္တာတစ်ခုနဲ့ကရိယာတစ်ခုပါတယ်။ဒါကြောင့်မို့လို့မမောင်ပထမရသည်ဟုဆရာကတပည့်များကိုပြောသည်လို့ဆိုတဲ့ဝကြသည်ဆရာမတို့ပစ္စည်းနဲ့ဆက်ထားတဲ့ဝကြရောဖြစ်ပါတယ်နောက်တစ်ခုကတော့သောဆိုတဲ့ပစ္စည်းနဲ့ဆက်ကြည့်ကြမှာဖြစ်တယ်မမောင်ကျောင်းမှပြန်လာသည်မမောင်ကိုကျွန်တော်တွေ့သည်ဒီဝကြနှစ်ခုကိုကြည့်လိုက်တဲ့အခါမှာဒီဝကြနှစ်ခုသည်တတတာတစ်ခုနဲ့ကရိယာတစ်ခုသာပါဝင်နေတဲ့ဝကြယိုးတွေဖြစ်တယ်ဒါကိုဆရာမတို့ကသောကိုသုံးပြီးဆက်လိုက်တဲ့အခါကျောင်းမပြန်လာတော့မောင်မောင်ကိုကျွန်တော်တွေ့သည်ဆိုတော့ဝကြရောကိုရတယ်ဒီဝကြကိုကြည့်တဲ့အခါပထမတစ်ပိုင်းမှာပြန်လာတယ်ဆိုတော့ကရိယာတစ်ခုကိုတွေ့ရပြီဒ
ဒုတိယတစ်ပိုင်းမှာတော့ကျွန်တော်တွေ့သည်ဆိုတဲ့ကတ္တာတစ်ခုနဲ့ကရိယာတစ်ခုကိုထပ်ပြီးတွေ့ရတယ်။ဒါကြောင့်မို့လို့ဒီဝါကျဟာဆိုရင်ဒေါပစ္စည်းနဲ့ဆက်ထားတဲ့ဝါကျယိုနှစ်ခုကိုဒေါပစ္စည်းနဲ့ဆက်ထားတဲ့ဝါကျယောဖြစ်တယ်ဆိုတာကိုဆရာမတို့ကသိနိုင်တယ်။ဒီတစ်ခါတော့ဆရာမတို့ကတံပန်သားနဲ့စက်ကြည့်မှာဖြစ်တယ်။ဝကြယိုးနှစ်ခုဒါမှမဟုတ်နှစ်ခုထပ်ပိုတဲ့ဝကြယိုးတွေကိုသောအခါသောကြောင့်စတဲ့တမန်သားအနေနဲ့ဆက်ဆက်တဲ့အခါဝကြယောဖြစ်လာတယ်။ဆရာမတို့ဆက်ပြီးလေ့လာကြည့်ကြရအောင်။ဟုတ်ပြီသောအခါနဲ့ဆက်မယ်။ဆရာဝင်လာသည်။ကျောင်းသားများမတည့်ရကြသည်။ဒီဝကြနှစ်ခုဟာဆိုရင်ကတ္တာတစ်ခုနဲ့ကရိယာတစ်ခုသာပါဝင်တဲ့ဝကြယိုးတွေဖြစ်တယ်။ဒါကိုဆရာမတို့ကဆရာဝင်လာတော့အခါကျောင်းသားများမတည့်ရကြသည်လို့သောအခါနဲ့ဆက်လိုက်တဲ့အခါမှာတော့ကတ္တာနဲ့ကရိယာသည်တစ်ခုထပ်ပို့ပြီးပါဝင်လာတာကိုတွေ့ရလိမ့်မယ်။ပထမတစ်ပိုင်းမှာလည်းပဲဆရာဝင်လာတယ်လို့ပြောတဲ့အတွက်ကတ္တာတစ်ခုနဲ့ကရိယာတစ်ခုပါတယ်။ကျောင်းသားများမတည့်ရကြသည်လို့ပြောတဲ့အတွက်ကတ္တာတစ်ခုနဲ့ကရိယာတစ်ခုထပ်ပြီးပါဝင်လာတယ်။ဒါကြောင့်ဒီဝကြဟာဆိုရင်ဆရာမတို့ဝကြရောလို့ခေါ်ဆိုနိုင်ပါတယ်။ Okay နောက်တစ်ခုကတော့မမောင်စ조사သည်မမောင်ဂုံတူရသည်။ဒီဝကြနှစ်ခုဟာဆိုရင်ကတ္တာတစ်ခုနဲ့ကရိယာတစ်ခုသာပါဝင်တဲ့ဝကြယူတွေဖြစ်တယ်။ဒါကိုဆရာမတို့ကမမောင်စ조사သောကြောင့်ဂုံတူရသည်ဆိုပြီးတော့သောကြောင့်ဆိုတဲ့တံမန္တနဲ့ဆက်လိုက်တဲ့အခါမှာဝကြရောဖြစ်လာတယ်။ဒီဝကြကိုလေ့လာကြည့်တဲ့အခါပထမတစ်ပိုင်းမှာမောင်မောင်စ조사တယ်ဆိုတော့ကတ္တာတစ်ခုနဲ့ကရိယာတစ်ခုပါဝင်တယ်။နောက်တစ်ပိုင်းမှာတော့ဂုံတူးရတယ်ဆိုတော့ကရိယာတစ်ခုထပ်ပြီးပါဝင်လာတာကိုတွေ့ရတယ်။ဒါကြောင့်မို့လို့ဒီဝကြဟာဆိုရင်ဆရာမတို့ကတမန်တဆက်ပြီးဖြစ်ပေါ်လာတဲ့ဝကြရောလို့ခေါ်ဆိုရခြင်းဖြစ်တယ်။ခုဆိုရင်သာရုသမီးတို့ကဝိပတ်ပစ္စည်းတမန်တနဲ့သုံးပြီးဆက်လိုက်တဲ့အခါမှာဝကြရောဖြစ်လာတဲ့ပုံကိုလေ့လာခဲ့ကြတာဖြစ်တယ်။ဒါကိုပဲနောက်ထပ်လေ့ကျင့်ကလေးတွေလုပ်ပြီးတဲ့အခါဆရာမတို့ကဆက်ပြီးလေ့ကျင့်ကြည့်ကြရအောင်။တကယ်လေ့ကျင့်ကလေးတွေကိုလုပ်ကြည့်ရအောင်။နံပါတ်1အောက်ပါဝကြများရှိကွက်လက်တို့တွင်စီလျော်သောဝိဘတ်ပစ္စည်းတမန်နာတို့ကိုဖြည့်ပါ။အပေါ်မှာဆရာမပြောခဲ့တာတွေကတာရကစကလုံးတွေပဲဖြစ်တယ်။သားတို့သမီးတို့ဒီကွက်လက်တွေကိုဖြည့်တဲ့အခါမှာတော့ပို့ပြီးတော့မှစီလျော်တဲ့ဝိဘတ်ပစ္စည်းတမန်တာစကလုံးတွေကိုဖြည့်ပြီးတော့မှလေ့ကျင့်နိုင်ပါတယ်။နံပါတ်ကကြီးနိုင်ငံစည်းဝါးတိုးတက်ကုန်များကိုအစ်စ်မီထုတ်လုပ်ကြရမည်။ပညာရွှေအိုးလူမခိုးရှေးလူကြီးများဆိုယူရှိသည်။ရောင်ဝန်းကျင်တွင်စိမ့်လန်းလေခွေးများရှိသည်မြမပြည့်ရှိပြည့်ကြီးများရှိသည်တန်လွင်မြင့်သည်အရှိဆုံးဖြစ်သည်ဘီရထားလက်မဲ့မရပါကားဖြစ်သွားကြပြီမိုးရွာသည်မရွာသည်ကျွန်တော်လာပါပြီစိတ်ထားဖြူစင်သူကိုအများကချစ်ခင်ကြပြီသိကြသည်ဒီကွက်လက်တွေမှာသားတို့တပီးတို့ကစီလျော်တဲ့ဝိဘတ်ပစ္စည်းတပ်ပရားတွေကိုဖြည့်ချရမှာဖြစ်ပါတယ်။နောက်တစ်ခုကအဘဝကြယိုများကိုစီလျော်သောဝိဘတ်ပစ္စည်းတပ်ပရားတို့နဲ့ဆက်၍ဝကြယိုဖြစ်အောင်ဖွဲ့ပါ။အဘဝကြယိုလေးတွေကိုပေးထားတယ်အတွဲလေးတွေပေးထားတယ်။ဒီဝကြယိုတွေကိုဆရာမတို့ကစီလျော်တဲ့ဝိဘတ်ပစ္စည်းတပ်ပရားတစ်ခုခုနဲ့ဆက်ပြီးတော့မှဝကြယိုဖြစ်အောင်ဖွဲ့ပေးရမှာဖြစ်တယ်။ကဘာရရက်တွင်မုန်တိုင်းများဖြစ်ပေါ်သည်မုန်တိုင်းများကြောင့်အသည့်အပြများစွာရှိသည်ဒါဆိုရင်ဒီဝကြယိုးတစ်ခုကိုသာတို့တပီးတို့ကဝိဘတ်ပစ္စည်းတပ်ပဒါတစ်ခုခုတုံပြီးတော့ဝကြယောဖြစ်အောင်ဖွဲ့ပြရမှာဖြစ်တယ်တပခခွေလေဤဖြအားကိုတိုင်းတာသည်ဝိုးလီဝတအခြေတည်ကိုခံမဲနိုင်သည်တပခငယ်ဆက်ဆက်လာပါပြီသူကပြောသည်တပက္ခကြီးမဟာဗန္ဓုလသည်ရဲရင်သည်မဟာဗန္ဓုလသည်စစ်သူကြီးတဦးဖြစ်သည်တပက္ခ
Diye da la di, Veda mia, yoba la di. Dvasa lo, Asa go asa madan sa di, Bepin mi. Dvasa le, Wee se wa yi adye go, Adye di ji ma di, Du di, Wee se wa adye go, Di dwa bi. Naso ye, Dalo da mi lo, Di li jeng ane de go le, Lo le go go ne, Lo na ne me lo, Siya ma ga yo ji ma le.